သတင်းပိတ်သက်များအားလုံးမင်္ဂလာပါခင်ဗျာကျွန်တော်တို့ January 10ဆက်သတင်း channel လေးမှာပြန်လည်ကြိုဆိုလိုက်ပါတယ်သတင်းတင်ဆက်မှုလေးမစတင်မီကျွန်တော်တို့ရဲ့ channel လေးကို like and subscribe လုပ်ထားဖို့နဲ့သတင်းများကိုကြည့်ရှုရမှာ VPN လေးဖြင့်ကြည့်ရှုပေးကြပါရန်ကျွန်တော်တို့ဂျေဆက်ဖွဲ့သားများမှာချေတော်သတင်းပိတ်သက်ပြည်သူများအားအတိပေးမြတ်တာရက်ခံအပ်ပါတယ်ခင်ဗျာအခုတခါတင်ဆက်ပေးမယ့်သတင်းများကတော့ဖားကတ်မှာစေကန်းလာပြတဲ့ရဲ3ဦးပြစ်ကတ်ခံရပြီး2ဦးသေဆုံးအောင်ဖားကတ်မြို့ဝင်စစ်တပ်ကိတ်ကိုလည်းလက်နက်ကြီးဖြင့်ပြစ်ကတ်တိုက်ခိုက်မှုစစ်သား2ဦးသေဆုံးကြောင်းသိရတယ်။ကင်းနီပြည်နယ်တွင်စစ်ကောင်စီကိုစမ်းကျင်တိုက်ပွဲဝင်ရာ၌အမျိုးသမီးရဲဘော်များလည်းပူးပေါင်းပါဝင်နေကြောင်းသိရတယ်။ဦးကျော်မိုးထွန်းကိုမြန်မာဆိုင်ရာတပ်အမတ်ကြီးဖြင့်ဆက်လက်ရှိနေကြောင်းကုလရာရှိပြောကြားလိုက်ကြောင်းသိရတယ်။နိုင်ငံတော်၏လျှို့ဝှက်ချက်ပေါက်ကြားမှုဝင်ကြီးဟောင်းဒုတိယဗိုလ်ချုပ်ကြီးစိုးထွတ်ထံသို့ပုံမှန်ဆက်ကြေးပေးဆောင်ခဲ့မှုလက်ပေးလက်ယူမှုများဖြင့်ရဲမှုချုပ်အောင်ထင်းမြင့်ရဲမှုကြီးညံမြင့်ကျော်နှင့်ရဲမှုချုပ်စိန်လွင်တို့ကိုစစ်ကောင်စီကရာထူးမှနားပေးကောင်းရာထူးပြုတ်ရဲရရှိတချို့ကိုချုပ်ချပြီးစုံစမ်းစစ်ဆေးမှုများလှုပ်ဆောင်နေကြောင်းသတင်းများနဲ့တူမတ်ပန်ဆက်လို့ရဲ့ပြောဆိုထားမှုနဲ့အာချီလီတန်ဖနောင်ကြီးဆိုတဲ့စောင်းပါရှင်ဆရာလာစိုးဝေရဲ့ရေးသားဖော်ပြထားမှုကိုတင်ဆက်ပေးပါမယ်ပထမဆုံးသတင်းနေဖြင့်ကချင်ပြည်နယ်ဖားကတ်မြို့နယ်စိုင်းတောင်ရက်ကွက်မှာယနေ့ညနေပိုင်းစေကန်းလာပြတဲ့ရဲသုံးဦးကို KIA နဲ့ PDF ပူးပေါင်းတပ်များကပြစ်ခတ်တိုက်ခိုက်ခဲ့ရောရဲနှဦးတေဆုံးသွားကြောင်းတော်လိုင်းရဲသတင်းရှင်းမြစ်နဲ့ဒေတာပြည်သူများကပြောဆိုပါတယ်စက်တင်ဘာလ22ရက်နေ့ညနေ 9:00 ချိန်ဖားကန်မြို့နယ်စိုင်းတောင်ရက်ွက်ရှိစေကန်းသို့ရဲသုံးဦးက Toyota Ipsan ကားဖြင့်လာရောက်စေကန်းပြသည်အဆိုပါကားကို KIA PDF ပူးပေါင်းတပ်များကကားပေါ်မှာတနက်ဖြန်ဇက်တိုက်ပြစ်ခတ်ခဲ့ကြောင်းထို့သောပြစ်ခတ်မှုကြောင့်ရဲသုံးဦးနဲ့နှစ်ဦးကပွဲချင်းပြီးတေဆုံးခဲ့ပြီးတော့တဦးမှာဒဏ်ရာပြင်းထန်ခဲ့ကြောင်းသိရပါတယ်။အဲ့ဒါဒီနေ့ညနေ 9:00 မှာရဲသုံးဦးကစေကန်းလာပြတာကိုတော်လိုင်းရဲဘော်တွေကကားပေါ်ကနေတဆင့်ပြစ်ခတ်တာ။ရဲနှဦးကတော့ပွဲချင်းပြီးပဲတဦးလည်းတေဖို့များတယ်လို့ဒေသနေပြည်သူတဦးကပြောဆိုပါတယ်။အလားတူပဲယမန်နေ့ကဖားကန့်မြို့ဝင်ပန်းတင်ရဲကင်းဂိတ်စခန်းကိုလည်းတော်လိုင်းတပ်ဖွဲ့များကတိုက်ခိုက်ခဲ့အောင်စစ်သားနှဦးတေဆုံးခဲ့ကြောင်းသိရပါတယ်။စက်တင်ဘာလ20ရက်နေ့မွန်လွဲ 12:00 ချိန်ဖားကန့်မြို့ဝင်မော်ဝမ်းရက်ကွက်ပန်းတင်တရားဆောင်စစ်ကောင်စီတက်ခဲ့အောင် KPDF ကလက်နက်ကြီးများနဲ့ပြစ်ခတ်တိုက်ခိုက်အောင်စစ်သား2ဦးသေဆုံးခဲ့ခြင်းဖြစ်ကြောင်းသိရပါတယ်။အဲဒီဂိတ်ကမျိုးဝင်ဂိတ်ဆိုတော့ဆိုင်ကနေကားတွေကိုပတ်စံမတရားတောင်းနေမတင်ကားတဲ့ပြည်သူတွေကိုရိုက်နှက်ထိုးချိန်ကြတယ်။စစ်ခွေးနဲ့ရဲခွေးတွေကမနေ့ကနေ့လယ်ပိုင်းတိုက်ခိုက်မှုမှာ40မမနဲ့ပြစ်တယ်လို့ပြောတယ်။အဲဒါစစ်သား2ဦးပွဲချင်းပြီးတေသွားတယ်လို့ဖားကန့်ဒေတာသတင်းရှင်းမြစ်ကရန်ကုန်ခေတ်သစ်မီဒီယာကိုပြောဆိုပါတယ်။ဆက်လက်ပြီးထပ်မံသိရှိရတဲ့သတင်းအောင်ကင်းနီပြည်နယ်မှာချမ်းဖတ်စစ်ကောင်စီတပ်ဖွဲ့ကိုစန့်ကျင်တိုက်ပွဲဝင်ရ၌အမျိုးသမီးရဲဘော်များလည်းပူးပေါင်းပါဝင်နေကြောင်း KNDF B တွဲကထုတ်ပြန်ထားပါတယ်။တော်လိုင်းရင်တွင်အမျိုးသားရဲဘော်များနဲ့တူတသားတည်းပါဝင်နေကြတဲ့အမျိုးသမီးရဲဘော်လေးများလည်းရှိကြောင်းအမျိုးသမီးရဲဘော်တွေဟာစစ်တင်နှန်းကိုလွယ်ကူစွာကြော်ဖြတ်ခဲ့ရခြင်းမဟုတ်ဘဲလက်နက်ကင်လမ်းစဉ်ကိုရွေးချယ်ခဲ့ရသည်မှာလွယ်ကူတဲ့ဆုံးဖြတ်ချက်မဟုတ်ခဲ့ကြောင်းသိရပါတယ်။အမျိုးသမီးရဲဘော်တွေဟာကြာရတာဝန်ဖြစ်တဲ့ထောက်ပေါ်ပိုင်းဘန်နာရှာဖွေရေးပိုင်းကျမ်းမာရေးပိုင်းစည်ရင်အင်းပြုစုမှုရုံးပိုင်းဆိုင်ရာပိုင်းတွေမှာလည်းအားတက်သေးရောပါဝင်ဆောင်ရွက်လျက်ရှိကြောင်းအမျိုးသားများနဲ့တန်းတူစစ်ကောင်စီတပ်ကိုစန့်ကျင်တိုက်ပွဲဝင်တဲ့အမျိုးသမီးများရဲ့ခန်းကဏ္ဍအားပုံမှုမြင်မာလာစေရန်အတွက်အမျိုးသမီးရဲဘော်လေးတွေရဲ့လှုပ်ရှားမှုပုံရိပ်တချို့ကိုလည်းမှတ်တမ်းတင်ဂုဏ်ပြုကြောင်း KNDF B တွဲကထုတ်ပြန်ထားပါတယ်။နောက်ထပ်ထပ်မံသိရှိရတဲ့သတင်းအောင်ကုလသမဂ္ဂဆိုင်ရာမြန်မာနိုင်ငံကိုယ်စားလှယ်ပြေတာမတ်ကြီးဦးကျော်မိုးထွန်းဆက်ရှိနေဦးမယ်လို့ကုလသမဂ္ဂရရှိတူကစက်တင်ဘာ22ရက်နေ့ကြာတာပရိနေကပြောကြားလိုက်ပါတယ်အဖွဲ့ဝင်နိုင်ငံအသီးသီးကဆေလွတ်တဲ့ကုလသမဂ္ဂအမြဲတမ်းတန်မကြီးရာတို့ကိုကုလသမဂ္ဂဆိုင်ရာနိုင်ငံကိုယ်စားလှယ်ခံထားရေးစီစစ်တဲ့ကုလသမဂ္ဂနိုင်ငံကိုယ်စားပြုကိုယ်စားလှယ်စီစစ်ရေးကော်မတီခရစ်တန်ဒီယေကော်မတီကနှစ်စဉ်ဆုံးဖြတ်တည်ပြုပေးရတာဖြစ်ပါတယ်ယခုနှစ်မှာပြန်လည်ဖွဲ့စည်းလိုက်တဲ့ကော်မတီတက်ကစက်တင်ဘာလ5ရက်နေ့ကလေးကတချိန်တစ်ခါမှစီဝေးထိုင်ပြီးဆုံးဖြတ်ထားတာမရှိသေးတဲ့အတွက်လက်ရှိကာလမှာပြီးခဲ့တဲ့နှစ်ကတည်ပြုထားတဲ့အတိုင်းနိုင်ငံရဲ့ကိုယ်စားလှယ်တွေဆက်ရှိနေအောင်မယ်လို့အထွေထွေညီလာခံဥက္ကဋ္ဌရဲ့ပြောရေးဆိုခွင့်ရှိသူမော်နီလာဂရေးလီက RFA ကိုစက်တင်ဘာလ22ရက်နေ့ကအတည်ပြုပြောကြားခဲ့ပါတယ်။စက်တင်ဘာလ5ရက်ကအရေးချင်းစစ်ကော်မတီဖွဲ့စည်းပြီးတဲ့နောက်မှာကော်မတီစည်းဝေးလုပ်ရတာတိတ်မရှိပါဘူး။အရင်ရှိနေတဲ့ကိုယ်စားပြုမှုတွေအတိုင်းဆက်ရှိနေမှာပါ။ပြီးခဲ့တဲ့နှစ်ကကိုယ်စားပြုသူတွေဒီနှစ်မှလည်းဆက်ရှိနေမှာပါလို့ပြောဆိုခဲ့ပါတယ်။ပြည်ထိုင်နိုင်ငံခြေဆိုင်မြန်မာရေးလှုပ်ရှားတဲ့မြန်မာကောင်တေဘလတီ project ကကုလသမဂ္ဂရဲ့ရေးချင်းစစ်ကော်မတီကနေတမကြီးဦးကျော်မိုးထွန်းကိုမြန်မာနိုင်ငံကိုစားပြုဖြစ်ရာထူးပြည်တက်တန်းတိုးလိုက်တာကိုထောက်ခံကြိုဆိုကြောင်းကြာတာပရင်းနေကကြေညာချက်မှာထုတ်ပြန်ပါတယ်မြန်မာနိုင်ငံကိုစားပြုရာထူးတွေတက်တန်းတိုးတယ်လို့မြန်မာကောင်တေဘလတီ project ကကြေညာချက်ထုတ်ပြန်တဲ့ကိစ္စနဲ့ပတ်သက်ပြီးနောက်ဆုံးအခြေအနေကိုသိနိုင်ဖို့အတွက်
တမကြီးဦးကျော်မိုးထွန်းကို RFA ကဆက်သွယ်မေးမြန်းဖို့စူးစမ်းနေပါတယ်။အမျိုးသားညီညွတ်ရေးဆိုရာတမနာယုံပြောရေးဆိုခွင့်ရှိသူဦးကျော်စောကတော့မြန်မာနိုင်ငံကိုစားပြုပြီးအရေးချင်းဆက်ကော်မတီရဲ့ဆုံးဖြတ်ချက်ကိုစောင့်နေစေဖြစ်ကြောင်းပြောပါတယ်။လောလောဆယ်ထိတော့ဘာမှမသိရသေးဘူး။သူတို့ထဲမှာစွန့်နှွေးတာတော့ရှိကောင်းရှိမှာပေါ့။အရေးချင်းဆက်ကော်မတီတစ်ကလည်းဒီဘက်ထဲမှာစဖွဲ့တာဆိုတော့လေသူတို့စည်းဝေးတွေထိုင်ဖို့နိုင်ငံတိုင်းကပို့လာတဲ့ကိုယ်စားလှယ်စည်းရင်ကိုသူတို့စီစစ်ပြီးတည်ပြုတ်လက်ခံတာတွေလုပ်ရတာတော့မြန်မာနိုင်ငံကိစ္စကသူတို့အတွက်အထူးကိစ္စပေါ့နော်။မနေ့ကဆိုရင်နိုဝင်ဘာလောက်မှာသူတို့ဆုံးဖြတ်ဖြစ်တယ်။ဒီဇင်ဘာမှာအထွေထွေညီလာခံကနေတည်ပြုတ်ဆုံးဖြတ်တယ်ပေါ့နော်။ဒီနေ့လည်းအဲ့ချိန်လောက်မှာဖြစ်မယ်လို့ထင်ပါတယ်။လောလောဆယ်တော့အရေးချင်းဆက်ကော်မတီရဲ့ဆုံးဖြတ်ချက်ကိုစောင့်နေတဲ့အနေအထားဖြစ်ပါတယ်လို့ပြောဆိုပါတယ်။ဒီသတင်းနဲ့ပတ်သက်လို့တစုံတရာမှတ်ချက်ရဖို့အတွက်ဝါရှင်တန်ဒီစီမြို့တော်မှာရှိတဲ့မြန်မာစစ်ကောင်စီတန်ယုံကို RFA ကတယ်လီဖုန်းဆက်ခဲ့ပေမဲ့လက်ခံပြေဆိုမဲ့သူမရှိပါဘူး။တစ်ဖက်မှာလည်းအာဏာသိမ်းစစ်ကောင်စီကိုစန့်ကျင်ပြီးပြည်သူတွေနဲ့ရပ်တည်ခဲ့တဲ့တမ္မတ်ကြီးဦးကျော်မိုးထွန်းကိုကုလသမဂ္ဂမှမြန်မာနိုင်ငံကိုစားပြုတ်နေနဲ့ဆက်လက်ရှိနေတာကိုပြည်သူများကထောက်ခံကြိုးဆိုကြတယ်လို့နိုင်ငံရေးလေလာသူဦးတန်းစိုးနိုင်ကတုံ့တက်ပြောကြားပါတယ်။စစ်ကောင်စီရဲ့ပြည်တွင်းမှာမတရားဖိနှိပ်မှုတွေမတရားကြမ်းဖက်မှုတွေမျိုးစုံလုပ်နေတဲ့အနေအထားမှာဒီချိန်တွေကိုကဘာကြီးကအမှန်တိုင်းသိအောင်ပြောမယ်ဆိုမဲ့ပုံကိုတယောက်မြန်မာပြည်ကိုစားကုလဆွေးမြင့်ထမှာဆက်လက်ရည်တည်နေတာတွေ့ရတဲ့အတွက်ကျွန်တော်တို့ကတော့ဝမ်းမြောက်ဝမ်းသာကြိုးစိုးပါတယ်လို့ပြောပါတယ်။ကုလသမဂ္ဂရဲ့အရေးချင်းဆက်ကော်မတီမှာမြန်မာစစ်ကောင်စီနဲ့နှိစက်တဲ့တရုတ်နဲ့ရုရှားတို့ပါဝင်၉နိုင်ငံပါဝင်ပါတယ်။ဒီကော်မတီကတပ်ဆိုင်ရာကုလသမဂ္ဂဖွဲ့ဝင်နိုင်ငံတွေရဲ့ကိုယ်စားလှယ်တွေကိုတည်ပြုတ်ဆုံးဖြတ်ပေးရတာဖြစ်ပါတယ်။ယခုလဆော်ပိုင်းကအမေရိကန်ပြည်ထောင်စုနယူးယောက်မြို့ကကုလသမဂ္ဂဌာနချုပ်မှပြုလုပ်မယ်။အထွေထွေညီလာခံမတိုင်ခင်တမကြီးဦးကျော်မိုးထွန်းကိုကုလသမဂ္ဂဆိုင်ရာမြန်မာနိုင်ငံကိုယ်စားပြုဖြစ်ဆက်လက်ခန့်အပ်ထားရှိဖို့အတွက်ပြည်ပရောက်မြန်မာတွေကနိုင်ငံတည်တည်မှာဆန္ဒပြတောင်းဆိုနေကြပါတယ်ဆက်လက်ပြီးစစ်ကောင်စီရဲ့လျှို့ဝှက်စည်းဝေးမှတမ်းယခုနှစ်ဇန်နဝါရီလတွင်ပေါ့ကြားခဲ့မှုပြည်ထောင်ဝန်ကြီးဟောင်းဒုဖို့ချုပ်ကြီးစိုးထွတ်ထန်တို့ဆက်ကြီးပုံမှန်ပေးဆောင်ခဲ့မှုခြားစားမှုများဖြင့်ရဲမှုချုပ်အောင်ထေးမြင့်နဲ့စကိုင်းတိုင်းလမ်းပန်းဆက်သွယ်ရေးဝန်ကြီးရဲမှုကြီးညံမြင့်ကျော်မန္တလေးတိုင်းရဲတပ်ဖွဲ့မှရဲမှုချုပ်စိန်လွင်တို့ကိုရာထူးတာဝန်များမှနားပေးလိုက်သည့်အမိန့်များကိုစစ်ကောင်စီကထုတ်ပြန်လိုက်ပြီးတော့စစ်တပ်ကစုံစမ်းစစ်ဆေးမှုများဆက်လက်လှုပ်ဆောင်လျက်ရှိကြောင်းနေပြည်တော်စစ်တပ်သတင်းရင်းမြစ်ထံမှသိရပါတယ်။နိုင်ငံတော်လျှို့ဝှက်ပေါက်ကြားမှုလို့ဆိုပြီးစစ်ကောင်စီကရေးယူမှုမှာ UNG CRPH နဲ့ PDF တို့ကိုချိန်မုံရေးတွက်ပြည်ထရေးဝန်ကြီးဟောင်းစိုးတော်ဦးဆောင်ကျင်းပါတဲ့စစ်ကောင်စီရဲ့လျှို့ဝှက်စည်းဝေးမှတ်တမ်းကိုခေတ်သစ်သတင်းဌာနကဇန်နဝါရီလ15ရက်နေ့မှာသတင်းဖော်ပြခဲ့ခြင်းဖြစ်ပြီးတော့အဆိုပါပေါက်ကြားမှုတွေနောက်ကျောင်းပြန်၍စုံစမ်းစစ်ဆေးမှုများလှုပ်ဆောင်နေခြင်းဖြစ်ကြောင်းသိရပါတယ်။2023ခုနှစ်အကြမ်းဖက်မှုတိုက်ဖျက်ရေးဗဟိုအဖွဲ့ရဲ့လျှို့ဝှက်စည်းဝေးမှာပြည်ထောင်ဝန်ကြီးစိုးထော့ပါဝင်ဌာနပေါင်းစုံမှအရာရှိကြီး55ဦးတက်ရောက်ခဲ့ကြောင်းထိုစည်းဝေးမှာနိုင်ငံဖြတ်ကျော်မှုကင်းဌာနရဲ့ဌာနချီးမှုလည်းဖြစ်အကြမ်းဖက်မှုတိုက်ဖျက်ရေးဗဟိုအဖွဲ့ရဲ့တွဲဖက်တွင်ရေးမှုလည်းဖြစ်သူရဲမှုချုပ်အောင်ထင်းမြင့်ကမှတ်တမ်းတွေတာဝန်ယူခဲ့ရကြောင်းရဲမှုကြီးညံမြင့်ကျော်ကတော့အဆိုပါစည်းဝေးကိစ္စပြင်လက်ပေးလက်ယူကိစ္စတိုင်ကြားခြင်းခံရတာကြောင့်ဖမ်းဆီးရေးယူစစ်ဆေးနေခြင်းဖြစ်ကြောင်းမန္တလေးတိုင်းရဲတပ်ဖွဲ့မှရဲမှုချုပ်စိန်လွင်ကလည်းလက်ပေးလက်ယူမှုများကြောင့်စစ်ဆေးခံနေရကြောင်းသိရပါတယ်။ရဲမှုချုပ်စိန်လွင်ရဲမှုကြီးညံမြင့်ကျော်ရဲမှုချုပ်အောင်ထင်းမြင့်တို့ကတော့ယာရုကနေအားပေးတဲ့မိန်းစာတွေထွက်လာပြီ။အဲဒီမှာရဲမှုချုပ်အောင်ထင်းမြင့်ကအချုပ်ထဲမှာကျန်တဲ့နှစ်ဦးကတော့ငိမ့်စာပေးပြီးနေအိမ်အခြေချုပ်သဘောမျိုးစစ်ဆေးနေတယ်လို့သိရတယ်။ဘာမှမဟုတ်လဲဆိုတာထက်ဒူးပေါ်ချုပ်ကြီးစိုးထုတ်အမှုတွေနဲ့ဆက်ဆက်တယ်နိုင်ငံတော်လျှို့ဝှက်ချက်ပေါက်ကြားခဲ့တာတွေနဲ့လည်းပတ်သက်ပါတယ်လို့နေပြည်တော်စစ်ဘက်သတင်းရှင်းမြစ်ကပြောဆိုပါတယ်။လက်ရှိမှာပြည်ထရေးဝန်ကြီးဟောင်းဒုတိယဗိုလ်ချုပ်ကြီးစိုးထွတ်ကလည်းအမှုပေါင်းများစွာနဲ့စစ်ကောင်စီရဲ့ထိမ့်သိမ်းစစ်ဆေးမှုတွေခံနေရပြီးတော့စိုးထွတ်ရဲ့မိသားစုဝင်တွေကိုပါထိမ့်သိမ်းထားတယ်လို့သိရပါတယ်။နာမည်ဆိုးနဲ့ကြော်ကြားတဲ့ပြည်ထရေးဝန်ကြီးစိုးထွတ်ကိုမေအောင်လိုင်းကဩဂတ်လ3ရက်နေ့မှာအရေးမပါတဲ့ပြည်ထောင်စုစိုးရအဖွဲ့ယုံ1ဝန်ကြီးဖြစ်ပြောင်းရွှေ့ခဲ့ပြီးတော့ဒုတိယဗိုလ်ချုပ်ကြီးရာပြေအောင်ပြည်ထရေးဝန်ကြီးဖြစ်ခန့်အပ်ခဲ့ခြင်းလည်းဖြစ်ပါတယ်။ပြည်ထရေးဝန်ကြီးဟောင်းစိုးတော်လွှတ်တော်မှအုပ်ဖြိုးစရာသော88မျိုးဆက်ခေါင်းဆောင်ဦးချင်မီပါဝင်တော်လှန်ရေးရဲဘော်3ဦးအားအင်းစိန်ချင်းထောင်မှဂျိုးပေတပ်ဖြတ်ရ၌အဓိကဦးဆောင်ပါဝင်ခဲ့သူလည်းဖြစ်ပါတယ်။ဒီသတင်းနဲ့ပတ်သက်ပြီးမတ်ပန်ဆယ်လိုမှလည်းလျှို့ဝှက်စာပေါက်ကြားမှုကြောင့်အရေးယူလိုက်တဲ့ဆိုတဲ့လျှို့ဝှက်စာထပ်ပေါက်ကြားလာတဲ့ဘဲနာတွေတောင်လားဒီဖျဲသည့်တွေဖျဲသည့်တေးသေးလေးတော့မဖြစ်နိုင်ဘူး။စိုးဝင်လားမင်းအောင်လိုင်းလားကျူကျူလာလာပဲဖမ်းစစ်ကွာကြာလို့ဆိုပြီးလက်တီးတိုက်ကိုလောင်ပြောင်ထားတာပဲဖြစ်ပါတယ်။အရင်နောက်အာချီလီတန်ဖနောင်ကြီးဆိုတဲ့စောင်းပါရှင်ဆရာလာဆိုးဝေရဲ့ရေးသားဖော်ပြမှုကိုတင်ဆက်ပေးပါမယ်။အ
အကျံဖက်ဆက်ရနာသိန်းဖွဲ့အောင်၎င်းတို့ဟာဆေးရည်နီလမလွဲ၍တခြားနီလပေါင်းစုံနဲ့ဖြုတ်ချဖို့အခိုင်အမာတန်ဋိဌံချထားတဲ့အမေရိကန်ဥဆောင်သောအနောက်အုပ်စုနဲ့ရင်းဆိုင်နေရပြီဖြစ်ပါတယ်။လက်ရှိမှာနောက်နိုင်ငံတွေဟာ၎င်းတို့ဟာဗန်နာရေးရောက်အသက်ရှူကြအောင်အဖက်ဖက်မှတိုက်ခိုက်လာနေပါတယ်။အာနာသိန်းဖွဲ့အောင်၎င်းတို့လဲမျိုးကိုညှက်လာတဲ့ပြုတ်တူကြီးတံမလောက်ရလောက်ကြောင့်နီးမျိုးစုံနဲ့ကြံစီလာနေကြပါတယ်။မိသူမဆိုမိမိတို့အန်ဒီအမလောက်ရလောက်ကြောင့်ကြံစီကြတာဟာတဘာဝကြပေမဲ့လေ။အဓိကကရလက်ထွက်ပေါ်ခြင်းမရှိတာဖြစ်ပါတယ်။မွေးဘူးရကင်းမောင်ဆိုသလိုအထက်ပိုင်းစစ်ဘိုလ်ချုပ်ကြီးများရဲ့အကျင့်ပြတ်လက်စားမှုတွေကလည်းမိကိုကြွက်လျှောက်လိုက်လာနေပြီဖြစ်ပါတယ်။စီးပွားရေးခြေနေယိုယွင်းလာနေခြင်းဟာတိုက်လေရင်များနဲ့ဘုံကျဲဖြည့်ရှင်း၍မရသဖြင့်၎င်းတို့တို့ပြိုလဲသွားနိုင်တဲ့အကြီးမားဆုံးအားနည်းချက်အာချီလီတပ်ဖနောက်ကြီးဖြစ်လာနေပြီလို့ဝါရှင်တန်၏ National စစ်ကောလိပ်မှပေါမောက်ခဇာကာရီအဖူဇာမှစမစ်တန်စင်တာတွင်အစီရင်ခံစာအရှိကြီးရေးသားတင်ပြလာခဲ့ပါတယ်။ဘိုးဘန်ဆိုတာကလည်းတိုင်းပြည်စီးပွားရေးဦးမော်လာရေးထက်ဆရာနာသိန်းဖွဲ့တို့စစ်စရေရှာဖွေဖြည့်တင်းပေးနိုင်ရေးကိုသာအာယုံထားလျက်ရှိပါတယ်။ဆက်ရနာသိန်းဖွဲ့အားလက်ရှိရနေသောဝင်ငွေထက်တိုးမလာစေကမူရော်နေခံ၍မရသည့်အနေထားမှာရှိနေပါတယ်။2023ဘန်နာနှစ်အတွက်စစ်စရေကိုအမေရိကန်ဒေါ်လာ 1.8 ဘီလီယံထိတိုးမြင့်သုံးဆွဲနေပြီဖြစ်ပါတယ်။ထိုပမာဏဟာယမန်နှစ်ကထက်51ရာခိုင်နှုန်းမြင့်တက်လာခဲ့ခြင်းလည်းဖြစ်ပါတယ်။အမျိုးသားညီညွတ်ရေးဖွဲ့ချုပ်ရဲ့ကာကွယ်ရေးဖွဲ့တော်အခြေခံဘတ်ဂျက်ရထားမှုဟာစုဆောင်ရရှိခဲ့တဲ့ဝင်ငွေဒေါ်လာတန်း150ထဲမှာတန်း60သာရှိနေပါသေးတယ်။ NUG စိုးရရဲ့စီမံဘဏ္ဍာဝင်ကြီးဌာနဝင်ငွေစုဆောင်နိုင်ရင်းနဲ့စစ်ကောင်စီရဲ့ဝင်ငွေရရရာချောင်းများကိုပိတ်ဆို့သွားရေးဆိုတဲ့တာဝန်ကြီးနှစ်ယောက်ကိုတပြိုင်တည်းထမ်းဆောင်လျက်ရှိပါတယ်။ယခုကမြို့နယ်ပေါင်း330နဲ့38မြို့နယ်မှာအခွန်များစတင်ကောင်းနိုင်ပြီဖြစ်ပါတယ်။အမေရိကန်ဒေါ်လာသည်အာဏာမသိမ်းမီဒေါ်လာလျင်1300ကျပ်မှာယခုခါ3900ကျပ်ထိအစ300ခန့်ခုန်တက်သွားခဲ့ပြီဖြစ်ပါတယ်။ယခုကလူပုဂ္ဂိုလ်များနဲ့ကုမ္ပဏီများသည်ဒေါ်လာ1000ထက်ပို၍ကိုင်းဆောင်ထားခြင်းမရှိလျောက်အစိုးရထံလာရောက်ရောင်းချရမည်လို့အမိန့်ထုတ်ထားပါတယ်။၎င်းတို့ကိုယ်တိုင်ထုတ်ပြန်သောစည်ရင်းစရာများရောဝင်ငွေကိုအကောက်ခွန်နဲ့တဘာဝရင်းမြစ်များတူးဖော်ကွဲမှရသောငှားရမ်းကများလည်းကျဆင်းလာနေပါတယ်။2022ခုနှစ်လယ်တွင်အစိုးရပိုင်စက်ရုံလုံယုံ109ခုထဲကမှ55ခုကိုအပြင်သို့ရောင်းချခဲ့ရပါတယ်။ရှိတဲ့ရှိတိုက်သောတံမိုးထက်ရှော့ချကောင်စစ်ကောင်စီဖွဲ့ဝင်များနဲ့ခရိုနီများကိုရောင်းချခဲ့ခြင်းမျိုးဖြစ်၍ရာဇဝဲမှုမြောက်သောလုံးရက်လည်းဖြစ်တယ်လို့ဆိုပါတယ်။ဗဟိုဘဏ်ထံမှစစ်ကောင်စီရဲ့ချေးယူသုံးစွဲနေမှုဟာ2021ခုနှစ်တွင်ကျပ်ထရီလီယံပေါင်း 17.69 ဖြစ်လာပြီး300ခန့်နှုန်းထိမြင့်တက်သွားခဲ့ပါတယ်။2023ပထမ4လပတ်ကုန်မှာဗဟိုဘဏ်လက်ထဲမှာဒေါ်လာ 4.65 ဘီလီယံသာကျန်ခဲ့ပါတော့တယ်ထိုချင်းတွေကိုမိတို့မြဖုံးဖိထား၍မရတော့သဖြင့်မင်းအောင်လိုင်းတိရှိလာခဲ့ပြီးစောက်တီရမရဖြစ်လာကောလူပြောင်းလဲများလောက်လာပြီးထင်းရမြင်ရအဖြစ်ပုံချကောလူဖမ်းပွဲကြီးလဲထွက်ပေါ်လာခဲ့ပါတယ်၎င်းတို့ရဲ့လက်အောက်မှာစစ်ဘုတ်ဂျုံများပါဝင်မိတို့မြစိတ်ချမ်းသာလက်ချမ်းသာမနေနိုင်ကြတော့မဖြစ်နိုင်သည့်ဝင်များကိုထမ်းရွက်နေကြရပြီဖြစ်ပါတယ်ရင်းနှီးမြုပ်နှံလိုတဲ့ခရိုနီတွေကလည်းရှေ့ဘာဖြစ်လာမယ်ကိုမိတို့မြမခံမနိုင်တော့အနေထားမျိုးနဲ့ကြုံလာရပါတယ်။အမျိုးသားညီညွတ်ရေးအစိုးရစီရေးပြင်၎င်းတို့ရဲ့အဓိကအားနှက်ချက်ဖြစ်လာနေတဲ့ဝင်ငွေများရောနဲ့ကြာဆင်းလာနေမှုကိုထပ်မံပိတ်ဆို့ရန်နီလန်းချောင်မျိုးနဲ့ဆောင်ရွက်လာနေပြီဖြစ်ပါတယ်။နံပါတ်၁၎င်းတို့ရဲ့ထုတ်ကုန်များကိုတပိမ့်မောက်၍ယနေ့ရုံတင်မဲ့မင်းအောင်လိုင်းသမီးကုမ္ပဏီမှထုတ်လုပ်တဲ့အခါလွန်မိုးလဲပါဝင်နေတာကိုမမေ့တင်ပါ။နံပါတ်၂ငွေတိုက်စာချုပ်များနဲ့ရွှေရင်းကားများရောင်းချမှုအားဟန်တာ၏နံပါတ်၃စစ်ကောင်စီရဲ့ထီများရောင်းအားကျဆင်းစေရန်အန်ယူဂျီမှຫນွေဦးထီများရောင်းချပေးခြင်းနံပါတ်၄ကုမ္ပဏီဝင်ငွေကုန်များကောက်ခံခြင်းရင်းနှီးမြှုပ်နှံမှုများအားဟန်တာခြင်းနံပါတ်၅တဘာဝရင်းမြစ်များတူးဖော်လုတ်ကင်ခွင်တွင်ပေးရငွေများကိုတိကျယာယီထိမ့်သိမ်းထားမဲ့ငွေစည်းများသို့လွှဲပြောင်းပေးရန်ဆောင်ရွက်နေခြင်းနံပါတ်၆ပြည်ပတွင်အနှံ့ထားတဲ့စစ်ကောင်စီရဲ့ငွေများကိုသိမ်းယူခြင်းထုတ်ယူခြင်းအားရပ်ဆိုင်းပြည်ရေးအတွက်နိုင်ငံတကာနှင့်ပူးပေါင်းဆောင်ရွက်နေခြင်းအစရှိသည်တို့ဖြစ်ကြပါသည်ထိုချက်တစ်ခုချင်းစီအားမိတို့ဆောင်ရွက်နေသည်ကိုအသေးစိတ်ဖော်ပြထားတော့လေ။စာရှည်မှာဖြည့်၍ချမ်းလက်ထားခဲ့သည်လို့ပြောလိုပါတယ်။စည်ရဲမှာ၎င်းတို့တို့ကမိမိတို့အသက်ကိုစွန့်လွတ်ပေးရန်ဝင်မလေးသောသူများရှိနေစေဖြစ်၍အနေအဆအတန်ငယ်ချောင်နေသေးတော့လေ။ဝင်ငွေနှင့်နိုင်ငံခြားရန်ငွေများကျဆင်းလာနေမှုကထိုလူများကိုတုံးချ၍မရဖြစ်နေပါတယ်။ထိုအစမင်းအောင်လည်းဟောသူယုံကြည်စိတ်ချရတဲ့စစ်ဘိုလ်ချုပ်များစီမံဘဏ္ဍာမှဒူးဝင်ကြီးဆိုသူမောင်မောင်ဝင်ဘိုးဘန်ဥက္ကဋ္ဌတန်းတန်းဆွေတို့ကိုတော့
အာကိုအာထပြုတ်နေရရှာပြီးဖြစ်တယ်လို့အစီရင်ခံစာမှာဖော်ပြထားသည်ကိုအတိုချုပ်တင်ပြလိုက်ပါတယ်။လက်ရှိ၎င်းတို့ပြည်သူများပေါ်စင်နွှဲနေသောစစ်ပွဲကြီးဟာမြေတုံးများနိုင်ခြေမရှိတော့သည်ကိုစစ်စင်ရေးများအားအိုးဆောင်နေသောစစ်ကောင်းဆောင်ပိုင်းများမှတဘောပေါက်လာပြီးတော့စေးဆက်ဆွေးနွေးလာမှသာအမြန်ဆုံးအဆုံးသတ်တော့မည်ဖြစ်သည်ဟုလည်းအစီရင်ခံစာမှာမေးမောင်းထိုးပြထားပါတယ်။အန်ယူဂျီဟာတစ်ဖက်မှာလည်းစည်ရေးရှင်ကိုမြင့်တင်လာနေပြီဖြစ်၍ပြည်သူများအနေဖြင့်လက်ရှိစည်းလုံးညီညွတ်နေမှုအားဆက်၍ထိန်းထားနိုင်မယ်ဆိုရင်ထိုးချင်းနေဖြစ်လာဖို့ကြာကြာစောင့်ရတော့မှာမဟုတ်ပါ။ပြည်သူများ၏ကိုးကံတွန်းလှန်စေမဟုတ်ချအောင်ရမည်ဆိုပြီးရေးသားထားတာပဲဖြစ်ပါတယ်။ဟုတ်ကဲ့ပါခင်ဗျာ။အခုလိုဆုံးထိနားထောင်ပေးတဲ့သတင်းပိတ်သက်များအားကျေးဇူးထူးပဲတင်ရှိပါတယ်။နောက်ထပ်ပြည်တွင်းပြည်ပသတင်းတော်လိုင်းရဲ့ဘက်တော်သားများရဲ့သတင်းများနဲ့တူပြန်လာခဲ့ပါမယ်။အားလုံးပဲကိုယ်စိတ်နှပြရှင်လန်းချမ်းမြေကြပါစေခင်ဗျာ။